ကျွန်တော်ဒီနေ့တော့ကျွန်တော်အားလုံးကိုလှုပ်စေခြင်းနဲ့အခုစလှုပ်စေခြင်းနဲ့ site hustle လို့ခေါ်တဲ့အပုံငွေရနိုင်လမ်းတစ်ခုပေါ့ဒါလေးကိုကျွန်တော်ပြောခြင်းပါတယ်အရင်ဆုံး site hustle ဆိုတာဘာလဲအရင်ပြောပြရအောင် site hustle ဆိုတာကဟာကောင်တသိန်းလီဂါရှင်ဂျာဝိဒါဘလား ဒီကရှင်းကပြောပြရလိရှိတယ်သူစကားလေးပေါ့နော်လူတွေက၈နိုင်အလွတ်လွတ်တယ်၈နိုင်အိတ်ကြတယ်သူတို့ဘာကောင်လဲဘာဖြစ်လာမလဲဆိုတာကိုဂျန်နဲ့၈နိုင်ကသုံးဖြတ်ပေးတယ်ဒီနေ့က24နိုင်ရှိတယ်၈နိုင်အိတ်တယ်၈နိုင်အလွတ်လွတ်တယ်ဂျန်နဲ့၈နိုင်ကမပါလို့တယ်ဆိုတာဒီသူတို့ဘာဖြစ်လာတယ်လဲဆိုတာကိုသုံးဖြတ်ပေးတယ်အရင်ကောင်လဲစကားအဲ့တော့ကျွန်တော်တို့၈နိုင်အလွတ်လွတ်တယ်၈နိုင်အိတ်တယ်ဂျန်နဲ့၈နိုင်ကမပါလို့နေတယ်ဂိမ်းစော့နေလားတပည့်ရိုင်းထိုင်းနေတာဘီယာဆိုင်ထိုင်းနေတာ ဘလုံးဝကြီးနေရလားတီဗီကြီးနေလားဒါမှမဟုတ်အလုတ်လှုပ်နေရလားတခุกခုဖန်တီးနေသလားပညာရေးတခุกခုကိုသင်နေသလားဒါတွေကပဲမိဆွေရဲ့ဘဝကိုဆုံပြတ်ပြေးသွားမှာဒါကြောင့်ကျွန်တော်တို့ site help လို့ခေါ်ရဲကိုပိုင်းအချိန်မှာအနာမနေပဲနဲ့တခြားအလုပ်တခုလုပ်တာမျိုးကိုကျွန်တော်အားပေးတယ်စားလဲစတဲ့တယ်အဲ့တော့အခုဆားလုပ်လို့ရမယ် site help တခခုကိုကျွန်တော်ဒီနေ့ပြောမယ်ဘာလဲဆိုလို့ရှိရင် content create လောက်တာ ဘလော့ကွန်တန့်မျိုးတွေလဲကြိုက်တဲ့ကွန်တန့်မျိုးဖန်တီးလို့ရတယ်လိုက်ဆိုရမလားဗီဒီယိုလေးလုပ်မလားပုံလေးလုပ်မလားဘလော့ဒ်လေးလုပ်မလားဗီကလော့လို့ခေါ်တဲ့ဗီဒီယိုလေးလုပ်မလားစာရေးမလားကြိုက်တာကိုလုပ်ဒါပေမဲ့ဒီနေ့ကွန်တန့်တစ်ခုစပြီးတော့ဖန်တီးပါအစစ် YouTube channel တစ်ခုထအောင်ပါ Facebook page တစ်ခုထအောင်ပါဒီနှစ်ခုကအခုမြန်မာနိုင်ငံမှာဖြစ်ကိုရှိကိုရှိသင့်ပြီစနေ Instagram နဲ့ TikTok သွားကျင်တော့ပါမသွားလိုက်ရ යි ။ကိုက creativity ဘက်ကိုသွားမယ်ဆိုရင် Instagram တွေပါဖွင့်ထားတာပိုကောင်းတယ်။ဒါပေမဲ့ကိုကဖျော်ဖြေရေးဘက်ကိုသွားမယ်ဆိုရင် TikTok တွေပါဖွင့်ထားတာပိုကောင်းတယ်။မသွားလိုက်ရ යි ။ Facebook နဲ့ YouTube ကတော့ main ။ Next ခုရှာပါ။ဘာလုံးမှလည်းဘာချောင်းပြောမှလည်းဘာချောင်းဖန်ပြီးမှလည်းလူတွေအပါဆက်ဝင်သားလည်းငါပါကြွကျင်တယ်လေ။အဲ့ဒါကိုအရင်ရှာပါ။ဥပမာငါအလှအပါကြွကျင်တယ် make up လောက်ပါ။ဒါမှမဟုတ် magic မျက်လှည့်ကြွကျင်တယ် အဲ့တင်ပါလား။ဘာလို့မလဲ။အဲ့ဒါကိုရှာပါ။နောက်ထပ်စဉ် content calendar brandiver ဘယ် channel မှာဘာတင်မလဲ။ဘယ်တော့တင်မလဲ။ YouTube မှာဒီဘက်ကိုဘယ်နှခုတင်မလဲ။ Facebook မှာဒီဘက်ကိုဘယ်နှခုတင်မလဲ။ Instagram မှာဘယ်နှခုတင်မလဲ။ TikTok မှာဘယ်နှခုတင်မလဲ။ဒါမျိုး content calendar လေးရှာရမယ်။ဘင်း content type ကိုသုံးဖြစ်။ Instagram ဓာတ်ပုံနဲ့ video ပဲတင်လို့ရ။ ပါပါ TikTok ဗီဒီယိုတွာရမယ် Facebook စာလေးစာရေးပေးလို့ရတယ်ဗီဒီယိုရတယ်ပုံရတယ် live လွှင့်လို့ရတယ် YouTube live လွှင့်လို့ရတယ်ဗီဒီယိုရတယ် Okay အဲ့တော့ကိုကဗီဒီယိုနဲ့တွာနိုင်မအခြေအနေမပေးဘူးဆိုလို့ရှိရင် YouTube ကိုခဏထားထားပြီးတော့ Facebook နဲ့စဖို့လုပ်တယ်ကိုကဗီဒီယိုပါဆက်လုပ်လို့ရရဆိုရင် YouTube နဲ့ Facebook နဲ့စလို့ရတယ် Okay ပြီးရင်တော့ဘာမှကြီးမနေနဲ့ stack creating ซะปิโลผันนี้บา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 ทอกช่องผันนี้บาอกูนี่ซะลงมาหนาว6รอบลงมาเนเนะอย่าเทมาเฮ้ยพี่เออปัสสนี่เบลุชาเลยอ่ะแหละเจ้าญาติดิ่ရှိတယ် కో 스မလို့ဘေးရဲ့လူရှိမယ်ပတနာရှစ်လို့ခေါ်တယ်တရားတရားပေါင်းလို့တာရှိမယ် brand ကကိုယ်ကိုတာတာရှိမယ် brand announcement brand ကိုညှော်ญาติဘေးရာရှိမယ် productives ရောင်းနေ selling ရှိမယ် training ပေးရလိမ့်ရှိမယ်ဒါတွေကအခြေခံလေးတွေပဲရှိသေးတယ်စားပဆက်ရှားပေးရနိုင်နေများရှိသေးတယ် okay အဲ့တော့တစ်ခုသိထားမှာကပဆက်ရှားပို့အတွက်ကိုပဲအရင်မတွေးနဲ့လူတွေကို value ပေးဖို့ပဲအရင်တွေးပါလူတွေကို value ပေးလေပေးလေပဆက်ဆိုတာနောက်ကလိုက်လာနေလိမ့်မယ် 3rd IAS ကကြည်ဘူးရမလား 3rd IAS ကမှာဆိုရင် excellent ပြင်အောင်လုပ်ပါအောင်မြင်မှုကမင်းတော့ကလိုက်လာနေမယ်ဒါသူပြောခဲ့တဲ့ rancho ပြောခဲ့တဲ့ဆက်ကနေတိုင်းမယ် value ရင်ပြေးပါငွေကြေးအနံကလိုက်လာနေမယ် okay အဲ့တော့ကျွန်တော်တို့ dbs ကနေပြိုးတော့မယူကျုနဲ့ဆိုင်တဲ့တင်နဲ့ facebook နဲ့ဆိုင်တဲ့တင်နဲ့ google နဲ့ဆိုင်တဲ့တင်နဲ့အများကြီးဖွင့်ထားတာရှိပါတယ်အောက်မှာ description လေးမှာကျွန်တော် link လေးပေးထားပါတယ်နှိပ်ကြည့်ပြီးတော့မှာကျွန်တော်တို့တင်နိုင်ကိုစိုက်ဝင်ဆိုင်စက်တွေပြရပါတယ် Jesus ကြီးအားကြီးတူလာတယ်ပြန်တွေ့မယ်နော်